Hi အားလုံးပဲမင်္ဂလာနံနက်ခင်းပါခင်ဗျာကျွန်တော်ရဲ့ Big Boss Vision Channel နဲ့ကြိုဆိုလိုက်ပါတယ်ဒီနေ့ August 8ရက်နေ့မနက်ခင်းသတင်းတွေကိုကျွန်တော်ကြေညာပေးခြင်းပါတယ်နော်โอเคကျွန်တော်ရဲ့ Channel လေးကိုရောက်ရှိလာတဲ့သူရောက်စီတိုင်းအဆအဆအရာရာအသိပေးကြပါစေလို့ကျွန်တော်ဆုမကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာပြည်ဦးလေအနီအောင်ဆင့်တဲ့အတူပြည်ဦးလေမှာရှိတဲ့ဘောဟင်းကတော့ထွက်ပြေးသွားပါပြီဆိုတဲ့သတင်းလေးကျွန်တော်ကြားရတာဖြစ်ပါတယ်နော်โอเคဆရာလူမျိုးကျော်ရဲ့ Video ကိုကြည့်ခင်ပါဒီ9000ဇားရဲ့ဒီထောက်ခံပွဲမှာဗောနော်ဘာတွေပြောထားလဲသူတို့ရဲ့ရည်ရွယ်ချက်ကဘာလဲဆိုတာပြောထားတဲ့ Video ကိုကျွန်တော်တစ်ချက်လောက်သွားပြီးမှကြည့်ကြည့်လိုက်ပါနော်စစ်တပ်ထောက်ခံတဲ့ဆန္ဒပြသူတွေကကိုကန့်တက် MNDA နဲ့ညီတော်မဟာမိတ်အဖွဲ့တွေကိုစစ်သွေးကြွတယ်လို့တုံ့နှုံခဲ့သလိုတရုတ်ဆိုတဲ့စကလုံးကိုပေါ်ပေါ်တင်တင်သုံးဆွဲပြီးတော့အော်ဟစ်ကြွေးကြော်ခဲ့ကြပါတယ်။ကဲဒါကောရဲ့ရေဝါကိုခြေဆောင်ကန်ကြပြီပေါ့နော်။ခါကြောင်ကလေးတစ်ချက်နှဲ့ရဝဲဆိုတာကိုနှိပ်ပါတော့လို့ကျွန်တော်ဒီနေရာနဲ့တိုက်တွန်းပါမယ်။သူတို့ကလုတ်တစ်ချက်နှိပ်လိုက်ရုံပဲဆိုတဲ့ဟာပေါ့နော်။ကလုတ်ကမရှိဘူးတဲ့။မင်းတို့ဂျင်းထည့်နေတဲ့ကလုတ်ကလူမှုကွန်ရက်မှာပြန့်နှံ့လာတဲ့စာရီးယ MNDA ကိုစန့်ကျင်ရှုတ်ချတဲ့ရန်ကုန်မြို့လေဆန္ဒပြပွဲကိုစစ်ကောင်စီလက်အောက်ခံရန်ကုန်တိုင်းအစိုးရအဖွဲ့ကစီစဉ်ခဲ့တာဖြစ်ပါတယ်။ဆန္ဒပြမဲ့သူတွေကိုကြိုပို့ဖို့မော်တော်ယာဉ်တွေစီစဉ်ခိုင်းခဲ့သလို YBS အများပိုင်းကုမ္ပဏီတွေကခရီးသည်တင်မော်တော်ယာဉ်82စီးနဲ့ YRTC mini bus 19စီးစုစုပေါင်း62စီးကိုတိုင်းအစိုးရကစီစဉ်ပေးခဲ့ပါတယ်။ရန်ကုန်မှာပြည်သူတွေအနေနဲ့စစ်ကောင်စီတပ်တွေရဲ့မကြာခဏလုံခြုံရေးအကြောင်းပြချက်နဲ့စစ်ဆေးခံနေရပြီးစစ်တပ်ရဲ့ထောက်ပံ့မှုရှိသူတွေသာအခုလိုဆန္ဒပြပွဲတွေလုပ်နေတာလို့ရန်ကုန်မြို့ကန်တယောက်ကမြန်မာနောင်းကိုပြောပါရယ်တေချာတာပေါ့နော်စစ်ကောင်စီဟာနိုင်ငံရေးအရထွက်ပေါက်ရှာဖို့လူမျိုးရေးပြဿနာဖြစ်အောင်ဖန်တီးနေတယ်လို့လည်းသူကဆိုပါရယ်ကဲနော်လူမျိုးပြဿနာဖြစ်အောင်ဖန်တီးနေတယ်ရှမ်းမြောက်ပါဝင်နိုင်ငံနှံမှာစစ်ကောင်စီတပ်တွေရိတ်နေနေရတာဟာပြပနိုင်ငံတွေကပေးတဲ့လက်နက်နည်းပညာနဲ့ရိတ်ခါတွေကြောင့်လို့စစ်ကောင်ဆောင်ကဆွဆွဲခဲ့ပြီးတဲ့နောက်စစ်တပ်ထောက်ခံသူတွေရဲ့ဆန္ဒပြပွဲတွေဖြစ်ပေါ်လာတာပါစစ်ကောင်းဆောင်မေအောင်လိုင်းနဲ့သူ့ရဲ့ထောက်ခံသူတွေရဲ့တရုတ်ကိုဆွဆွဲပစ်တင်မှုတွေဟာမဟာမိတ်ကိုဆုံးရှုံးရနိုင်တဲ့အမှားကျူးလွန်တာဖြစ်ပြီးသူတို့အတွက်နောက်ဆုံးအချိန်ရောက်နေပြီလို့တရားလွှတ်တော်ရှိနေဦးကြည်မြင့်ကဆိုပါတယ်ကဲတခြားနောက်ကြည့်အောင်နော်တော်တော်မှန်တော်တော်ကောင်းတယ်လူမိုက်တူရဲ့သွားလမ်းတိုင်းလုံးတော့မှာပဲလေလုံးလေမြုပ်လေဖြစ်မှာပဲကဲလုံးလေမြုပ်လေနော်အဲဖြစ်မှာပဲအဲ့လိုသူ့အချိန်ပြီးမထိန်နိုင်ဘူးဆိုမန္တလေးကျသွားနိုင်တယ်အဲ့အရာစီးအချိန်တွေမြင့်လာမှာပေါ့နော်အဲမြင့်လာမယ်အဲဒီကြားမှာတရုတ်ကအဲခုအထင်းသင်းသင်းလုပ်ဖို့တော့ရှိရနေမှာဘာလဲပြန်စီးပွေးခေါ်ထားတယ်တင်းအောင်သုံးဘွယ်ကိုဘာပြောမလဲတော့မသိဘူးပေါ့ဗျာအဲအဲ့တော့သူကတက်ဘူးသူကတော့မတက်ဘူးမလာတော့မတက်ဘူးအဲ့မတက်တာကကူဆန့်ကျင်ပြတာပဲလေဆန့်ကျင်ပြတာပဲအဲ့တော့အခုတရုတ်ကိုဒီဖွင့်ပြောလာပြီဆိုတဲ့အခါကျတော့လုံးဝလုံးဝလုံးဝသူအမားကြီးကျွလွန်လိုက်ပြီကျွလွန်လိုက်ပြီသူဆက်မိုက်တော့မှာဆက်ပါတော့မှာကဲတော့ကျွန်တော်တို့အောင်ပွဲကတော့နှီးသွားပြီလို့သူကြည့်ကြပြောလို့ရပါတယ်ဗျာကဲနော်အောင်ပွဲနှီးသွားပြီဆိုတာတိတိကျကျကိုပြောထားတာနော်ရှင်းနေဦးကြည့်မင်းโอเคအဲ့တော့ဒါကတော့သတင်းကောင်းလေးဖြစ်ပါတယ်နော်အဲ့တော့ဒီနေ့မှာတော့ဒီညီတော်သုံးဖွဲ့နဲ့တရုတ်ရဲ့ဒီဆွေးနွေးပွဲလည်းရှိတာဖြစ်တယ်ပေါ့နော်ဒါပေမဲ့ဒီမအားလာဖွဲ့ကတော့မတက်ဘူးလို့သတင်းကြတာပေါ့နော်ဘပကြီးကတရုတ်ရဲ့ရင်ဝါကိုစောင့်ခံလိုက်တော့သူရုပ်ဖက်ကလည်းတေချာပေါ့နော် MNDA နဲ့ဒီညီတော်သုံးဖွဲ့ကိုနော်ဘယ်လိုထောက်ပံ့အောင်မလဲဘယ်လိုမျိုးဒီနိုင်ငံကြီးကစားကွက်တွေခင်းအောင်မလဲဆိုတာပေါ့နော်စောင့်ကြည့်ရမှာဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်တို့ပြည်ဦးလေအနီအောင်ဆင့်ဆိုတဲ့သတင်းနဲ့အတူကျွန်တော်တို့ပြည်ဦးလေမှာရှိတဲ့ဘောဟင်းကတော့ထွက်ပြေးသွားပါပြီဆိုတဲ့သတင်းကိုပြောထားတယ်ဆရာလေးမျက်ကြော်ဗီဒီယိုဖိုင်ကိုကျွန်တော်အတူတူသွားပြ reaction လုပ်ကြည့်လောက်နော်သားမိမနေတဲ့ကျွန်တော်တို့ပသိမ်ကြီးမန္တလေးတိုင်းပသိမ်ကြီးထဲမှာရွှေထွက်တဲ့နေရာကြီးတစ်ခုဖြစ်တဲ့ဖျောင်းတော်ကရွှေရင်းဆောင်တပ်တွေမှန်သမျှကိုပြည်သူကာဝေးတက်နေပူပေါင်းတပ်တွေကထိန်ချုပ်လိုက်နေပါအဲ့ဒီဖျောင်းတော်မျိုးမရရဖြတ်လန်းတွေဟာပြည်ဦးတွေကိုတိုက်ရိုက်ပေါက်တာတွေလည်းရှိတယ်လို့ကြောက်စဲရဲရောဒီကနေပောက်တဲ့လမ်းတွေလည်းအများကြီးရှိပါဒီကနေ့တော့ဝိလေနေတဲ့စကစမိသားစုတိုက်စကရီမိသားစုတွေခွေးနေရမရပဲခွေးပြေးပြေးနေရတဲ့တဲ့ရင်လည်းအောင်ကြပြီးရမယ်မလားပြည်ဦးလွင်ကိုငါတို့စစ်စင်ရင်ကြောက်တာချီးပါထွက်နေတဲ့ DSA တို့ DSTA တို့တတနာတက်အကုံမိသားစုတွေခွေပြေးပြင်းနေကြပါပြီ။အကြောက်တရားဆိုတာအဲ့ဒါပဲ။ဟိုဘက်ရက်ွက်မှာတော့
ပြည်ဦးလွင်အနီရောင်အဆင့်နဲ့ကြောက်တာချီးပါထွက်ကြနေပြီမင်းအောင်လိုက်တကောင်မစင်းရင်တော့ငါတို့စစ်တပ်တစ်တလုံးခွေးဖြစ်ကိန်းစိုက်မယ်ဆိုတဲ့အတွင်းနဲ့မင်းအောင်လိုက်ကိုဖြုတ်ချဖို့တော့ကြံနေလေကြရင်ကြံနေလေကြပြီဗျတချို့ကိစ္စတွေထွက်ပြောမကောင်းလို့ကြတော့မပြောဘူးထားလိုက်တော့ပြည်ဦးလွင်အခြေအနေကိုကျွန်တော်တို့ပြောမှာဖြစ်ပါတယ်ကျွန်တော်တို့ကျွန်တော်မနေ့ကဟိုတနေ့ကတနေ့ကမန္တလေးကိုထိုးစစ်ဆင်ပြည်တော်ဝင်ရင်းဆိုတဲ့ဗီဒီယိုကလစ်မှာတဘောရီမတ်ချက်တွေအခြေအနေတွေအချက်လက်တွေတောင်းတဲ့အချိန်မှာပြည်ဦးလွင်ကိုရမှမန္တလေးကိုရမယ်ဆိုတဲ့အများပြားမတ်ချက်ကိုများကောမတ်တွေကိုများကျွန်တော်တို့တိုင်းသားတက်တွေနဲ့တော်လိုင်းရေးတက်တွေများတွေ့မြင်သွားသလားမသိဘူးပြည်ဦးလွင်မှာနဆတ်တပိုင်းကဇီးမိကြီးကြောင်းဆိုရင်တကြောင်းလုံးမနေရဲပဲထွက်ပြေးနေရပါဘူး။တော်လိုင်းတက်တွေကစနေနေ့မှာဝင်ရောက်တိုက်ခိုက်သိမ်းပိုက်မယ်ဆိုတဲ့တတိယထွက်ပေါ်လာအပြီးပြည်ဦးတွင်တမျိုးလုံးစစ်တပ်နဲ့စစ်တပ်မိသားစုဝင်များအရေးပေါ်ထွက်ခွာနေကြတယ်။အဲ့ဒီစစ်တပ်အကောင်ကြီးကြီးအမီးရှိရှိမိသားစုဝင်တွေထွက်ပြေးဖို့တော့စီစဉ်ပေးပြီးတော့အောက်ခြေအကျပ်စစ်သည်တပ်သားတွေရဲ့မိသားစုတွေဝင်နေကိုကြတော့အစင်ပြေလို့ရှောင်နေကြဆိုတော့ရဲဘော်ရဲဘက်စိတ်မရှိတဲ့တာဝန်ယူမှုတာဝန်ခံမှုမရှိတဲ့ဖက်စစ်တပ်ရဲ့လုံရက်ကိုကြည်ရင်ကျွန်တော်တို့အော်နှလုံးနာမိပါရဲ့ပြည်ဦးလေးမှာရှိတဲ့အကျက်စစ်တီအပေါက်လက်နဲ့ချပြီးပြည်သူရှင်ခွင်ကိုဝင်လိုက်ကြစမ်းပါအဲ့ဒီပြည်ဦးလေးတစ်မျိုးလုံးကပြည်သူတွေကခမားတို့ကိုတင်ကျွေးထားလိုက်မယ်ဗျတည်လားပြူလို့ရမတိုက်ဖဲနဲ့တော့ရသွားမယ်အနေထားမျိုးရှိပါတချို့တက်တွေလက်နဲ့ချပြီးသားတော့ရှိနေတယ်ဆိုတဲ့တည်င်းတွေထွက်ပေါ်နေပါတယ်အဲ့တော့ပြူလို့မြို့ကိုထိုးစစ်ဆင်ဝင်ရောက်တိုက်ခိုက်သိမ့်ပိုက်ပြီးရင်တော့ဘုံမှုပူချုပ်တွေရဲ့နှွေရာသီစံအိမ်တို့ခရိုနီတွေပိုင်တဲ့ဟိုတယ်တွေရက်စီဒန့်တွေအကုန်ပြည်သူပန္နာအဖြစ်တင်စီချရပါလိမ့်မယ်တော်စေးကြောင်းမှာငါတို့ PDF တွေရဲ့လူမျိုးဆောင်လုပ်ပြမှာဖြစ်ပါတယ်။နောက်တဲ့အရေးကြီးတာတစ်ခုကခွေးနေရာမရနဲ့ခွေးနေရာမရပဲကြောက်လို့ထွက်ပြေးနေရရှာတဲ့ဇော်ဖုံးဖေးအကျွေးတစ်ခုရှိပါတယ်။ရမကကြရင်လာတတ်ခံမယ်ဆိုတဲ့ကောင်အတတ်တော့မထွက်ရင်ဘူး။မင်းတို့ပြည်ဦးလွင်စီငါတို့လာဇော်ဖုံးဖေးယောက်ျားဆိုရင်ယောက်ျားဆိုရင်ပြောတဲ့စကားတီးဖို့လို့ပြောရတာပြီးပြီနော်ပါဇက်နဲ့ဖင်နဲ့မှားနေရင်တော့မတက်နိုင်ဘူးဘောမှတတိုင်ရေငါတို့တော်လန်ကြီးဆိုတာကနှုတ်ထွက်စကားတစ္ဆာစကားกว่าနှလုံးသားလေးကယုံကြည်ချက်ကိုဖြန့်ခင်းပြီးငါတို့တိုင်းပြည်အနာဂတ်အတွက်ငါတို့တိုင်းနေတာဖြစ်တယ်အဲ့တော့ဒါရီပြောနေရင်ဖက်စစ်တအတိုင်းဝိုင်းနဲ့ဘောမတတိုက်ကိုကိုကိုလည်းပြီးကျိုးဆွဲချပြီးတော့တတ်သိကျင်စိတ်ပေါက်သွားလိမ့်မယ်ကျွန်တော်ပြိမပြောတော့အဲ့တော့ပြည်ဦးလေးကိုဝင်မဲ့လမ်းကြောင်းတွေအခြေအနေတွေပြည်ဦးလေးတခွင်လုံးရဲ့အခြေအနေတွေကိုကျွန်တော်ထပ်ဆင့်တင်ပြခြင်းတလို့လူကြီးမင်းတို့ကလည်းကြည့်ရှုနေတဲ့လူကြီးမင်းတို့ကလည်းပြည်ဦးလွင်ကိုထိုးစစ်ဆင်ဝင်ရောက်ခဲ့ရင်အကူအညီတွေပေးပါတပီဦးလေးတမျိုးလုံးကြုံပါလက်ရှိအချိန်ထိနောက်ဆုံးအချိန်တွေပြင်ဦးလေးမှာဘလို့အခြေအနေရှိတယ်ဘယ်လမ်းကြောင်းတွေဘယ်လမ်းကြောင်းတွေမှာဘယ်တက်တွေရှိလဲဆိုတာကိုတော်လိုင်းတက်တွေတန်သတင်းစကားပါတဲ့ကွန်မန့်တွေမှာကြေရပြီးခင်ဗျကျွန်တော်အမြဲတမ်းပြောနေတော့ကျွန်တော်ဗီဒီယိုကြီးပဲမကြည့်နေကွန်မန့်ပါဖတ်ပါအဲ့ဒီကွန်မန့်ထဲမှာဗမာပြည်ရဲ့တန်ဖိုးအကြီးဆုံးသောတော်လန်ရေးယတနာတိုက်ကြီးတွေရှိတယ်ဟုတ်တယ်နော်အဲ့တော့ကျွန်တော်ရဲဘော်မိတ်ဆွေပြည်သူလူထုကတနေ့တနေ့ကိုကောမတ်ပေါင်းထောင်နဲ့ကြီးရေးပြီးတော့တော်လိုင်းရေးတက်တွေစီကျွန်တော်စီအများပြည်သူစီတရင်စကားပါနေတာဟာတော်လိုင်းရေးမှာပါဝင်ဆောင်ရွက်နေတယ်နေတဲ့အချက်ထဲကအကြီးအမားဆုံးသောအချက်တစ်ခုဖြစ်ပါတယ်အဲ့လူတွေကကောမတ်ရေးယုံနေလားဘယ်ကမလဲမန္တလေးကလူတွေဆိုမပြေးဘူးစိတ်ဘေးမရှောင်ဘူး
ကျမတို့ဝင်စော်မှာဆိုတဲ့ကျွန်တော်တို့ဝင်စော်မှာဆိုတဲ့လူတွေအများကြီးပြည်ဦးတွေကလည်းလာပါလာပါခေါ်နေတာတစားစားနဲ့ပြည်သူလူထုအစ်စ်ကစစ်ခွေးဘောမှဂျားနေခွာထိုင်နေမှာပါဘူးအဲ့တော့ပြည်ဦးတွေကိုကျွန်တော်တို့ဒီကနေ့နောက်ဆုံးသတင်းများအရာခုနပြောတဲ့ DSA DSTA နဲ့သတ္တနာတက်ကအရာရှိတွေအရေးပေါ်တော့ပြေးပါ9ရက်အချိန်ပေးတာပါလေ9ရက်ဒီနေ့ပါနေလေဗုဒ္ဓဟူဇာတာပတိတောက်ကြစနေတနင်္ဂနွေတနင်္လာ9ရက်9ရက်အတွင်းမှာအမြန်ဆုံးမင်းတို့လွတ်အောင်ပြေးတော့အပြေးမတက်လို့လမ်းခုလမ်းမှာဆိုရင်လည်းငါတို့တာဝန်မယူဘူးအဲ့ဒါအပြင်ကိုပြည်ဦးတွေမှာယတနာဘုံမိမညာတက်တူကိုစစ်တပ်ကဝင်ရောက်တက်ဆွဲလိုက်တယ်ဆိုတဲ့သတင်းကျွန်တော်တို့ကြားရပါတယ်เจ้าหน้าริเสียชามาริอกုံลงเปียงชุ่ยตั้วยาอืมเออเปียวหลุยปะเต็งจีก็พยองตองพยองตองปะเต็งจีเนี่ยเปียวหลุยจ้าได้มาพยองตองโหในญากูรอยาชิตั้วบีจ่อซ้ออูตะซาซาออรีเนี่ยพยองตองจ่าบ่ยาบ่ไอ้เหรอจนเราอ่ะสิงคูตะใบจิ้นမရရတကြောကိုစီးမိတာပြီဖြစ်တဲ့အတွက်ပြည်ဦးလွင်ကိုထိုးဝင်လာရင်ဘယ်နေရာတွေကဝင်လာရင်လမ်းကြောင်းတွေတင့်တော်လေဘယ်နေရာတွေမှာတက်ရှိလဲဆိုတာကိုပြည်သူလူထုကရေးထားပေးခဲ့ဖို့လေကျွန်တော်ဖိတ်ခေါ်ပါတယ်အဲ့တော့ဒီနေ့ဆိုရင်ပြည်ဦးလွင်အနီရောင်အဆင့်နဲ့ဖက်စစ်တပ်ကသွေးပြက်နေတာမျိုးတွေ့ရပြီးပြည်ဦးလွင်ဟာကျွန်တော်တို့တိမ့်ပိုက်ပြီးရင်တော့စစ်သားရင်းမြစ်ကြီးမွေးထုတ်ရာနေရာဖြစ်တဲ့ပြည်ဦးတွင်စစ်တပ်ရဲ့အသေးနှလုံးဒုတိယနေပြည်တော်ကိုရရင်မန္တလေးဆိုတာ easy ပါပဲနောက်ပြီးတော့ပြည်ဦးနေကိုကြောက်ဆယ်ကနေဝင်ခဲ့မယ်ဆိုရင်တဲ့ကိုမြတ်ကျော်ကြီးတဲ့ကျွန်တော်တို့ရဲ့ဒီတို့တောက်လိုက်တက်ဖွဲ့တွေရဲ့ပေးပို့ချက်ထဲမှာပြည်ဦးလွင်ကိုကြောက်ဆယ်ကနေလာလို့ရပါတယ်ကိုမြတ်ကျော်တဲ့ကျွန်တော်ခဏလေးအဲ့ဒါလေးကျွန်တော်မှားမှာဆိုဘူးရဲရွာကလည်းလာလို့ရတယ်မင်းမျိုးကိုကြောက်ဆယ်ဘက်ကလာရင်လည်းရဲရွာလမ်းတိုင်းတက်လာလို့ရပါတယ်မင်းမျိုးပိနေဦးတောင်ရွာဂုံးပေါ်မှာတခုရှိမယ်ဖာသင်းသားမှာတခုရှိတယ်ကာကင်းတွေရှိပါတယ်တဲ့ကြောက်စင်ရဲရကြောင်ရွာ EPC 10အဲ့ကတဆင်ရေပဲနောင်ရွှေမြင်းသားကျေးရွာရွှေမြင်းသားရောက်ရင်ညောင်းနီညောင်းနီလွန်လာရင်မင်းမျိုးကံတော်ကြီးမင်းမျိုးကံတော်ကြီးလမ်းကတတ်မရှိတော့ပါပဲခြံဝင်းကျယ်တွေနဲ့ဝင်းနဲ့စစ်တပ်ရဲ့မတရားသိမ်းပိုက်ထားတဲ့အိမ်တွေပဲရှိပါတယ်ရဟရင်ဝင်းလောက်ထားတဲ့မြိုင်ကိုလည်းသိမ်းလို့ရပါတယ်ဗျာတော်လည်းရေးတက်တွေထန်ခက်ခက်ခဲခဲပြည်ဦးတွေမှာနေရင်စစ်တပ်အတိုင်းဝိုင်းကြမှာနေရင်တော်လိုင်းကြီးတက်တွေတက်သတင်းစကားပေးပို့ထားပါတယ်ဒီလိုပဲဝဝင်တောင်ကြားမှာရှိတဲ့တာတာနာတက်အနောက်မှာဧကတောင်းနဲ့ချီတဲ့တင်းယူမှုတွေနဲ့ကိုရောင်ကြီးတွေနဲ့အဆက်မပြတ်ဓာတ်ငွေလက်နက်တွေရှိတယ်ဆိုတဲ့ယူဆချက်တွေနဲ့အဲကွန်းလွတ်တာတဲ့ကိုရောင်ကြီးတွေလှိုင်ကူကြီးတွေရှိတယ်ဆိုတဲ့သတင်းစကားလည်းကျွန်တော်ဟိုရက်တွေကပြောပြီးသားဖြစ်ပါအဲ့တော့ဖစစ်တပ်ဟာခွေးပြေးဝပြေးပြေးရတဲ့အခြေအနေဟာဖစစ်တပ်ဟာစစ်ရှုံးသွားတာအခုဒီဝေမခံရသေးဘူးအခုဒီမသိသေးဘူးဆိုရင်တော့ပြည်သူလူထုကမြောင်းကျုံမြောင်းကြားကဆွဲတုပ်ပြီးချီးတုပ်ပြီးဖက်နဲ့ရိုက်ရတဲ့ခံရတဲ့အခြေအနေကိုမင်းတို့ရောက်ပါလိမ့်မယ်ထို့တူပဲဒီကနေ့ဆိုရင်လာချိုးမြို့ကြီးကိုတိမ့်ပိုက်အပြီးမှာရမခကစစ်တုံပန်းနှင့်စစ်တုံပန်းမီတာစုကိုလေးတဲ့ကြောင့်ပြောတော့4983ယောက်ခဲမှာမှစစ်တုံပန်းမီတာစုဝင်800လောက်ကိုတရဆက် MND တပ်ဖွဲ့ဝင်တွေကနေရက်ကိုပြန်ခိုင်းနေပါပြန်ဝင့်ပြုတ်လိုက်ပါအဲ့တော့ရှမ်းမြောက်မန္တလေးစင်ကူမရေယာပသိမ်ကြီးတပိတ်ချင်းအောင်းတပြေမန္တလေးနဲ့ဘလောက်ကိုခရယ်ပြည်ဦးလွင်လာရှိုးနောင်ချိုတီဘော
ရှမ်းမြောက်တခွင်လုံးဗမာပြည်အထက်ပိုင်းတစ်ခုလုံးဝိုင်းမောမိုးကိုမိုးမိတ်မိုးမောက်ဘာကြံသေးလဲဘာကြံသေးလဲဗမာပြည်အထက်ပိုင်းတစ်ခုလုံးကိုရပြီဗမာပြည်အလဲပိုင်းကွက်ကွက်လေးပဲကျွန်တော်တို့ထားမှာဖြစ်ပါတယ်ဒီကနေ့လဲ KNU ကေမျိုးသားစီအောင်ကဲနယ်လီတက်တော်ကနေပြည်တော်ကိုနေပြည်တော်ကိုတိုက်ပွဲဆင်နိုင်ဖို့ထိုးစစ်ဆင်နိုင်ဖို့တဲ့စစ်တောင်းမြဝန်ဒေသတစ်ခုလုံးကိုထိန်းချုပ်တိုက်ပွဲဝင်ဖို့ရှိနေပါလေလို့တရားဝင်စစ်ကြိမ်တာပါလေရှင်းနေတော့အဲ့တော့ပါတီတို့သာထလာလို့ရတော့ကွာဘာပြောကောင်းမလဲဆိုတော့ခုနလာရှုံးကိစ္စပြန်ဆက်ရအောင်လာရှုံးမှာတပ်မိသားစုတွေကိုတုတ်ပေးသလိုကလိန်ကလိန်ကြပြီးတော့လူသိရှင်ကြားထွက်ပြောလိုက်တဲ့စစ်စေးယုံကိုစစ်စေးယုံကအရက်သားတွေကိုတတ်တယ်ဆိုတော့မင်းအောင်လိုက်တယောက်လဲတောက်ချက်ကွဲပြီးမနေ့ကတနေ့ကတောက်လျှောက်မှာစစ်စေးယုံတာဝန်ကြဆရာဝန်ကြီးတောက်လျှောက်ထွက်ပြောလာပါတယ်နော်ဒါသူဖစစ်တက်ဟာဘာနဲ့ဝါရမိုင်းတက်နေလဲဆိုတော့ကျွန်တော်တို့အဲ့ဒါလေးကိုကျွန်တော်နောက်ဆုံးဆုံးသတ်လိမ့်မှာပြောချင်ပါတယ်တတိထားပါတော့မနေ့ကရန်ကုန်နဲ့နေပြီးတော့ပါ MND ဟိုဆက်ကျင်နေဆိုတော့ဆန္ဒပြဝဲဆောင်ပြတ်တာတွေ့ရလူရင်းက4 5000တောင်းနဲ့ပတ်စံ5000 1000ပေးပြီးတော့စစ်ပင်စင်စားတွေကြံ့ဖို့တွေရက်ွက်တွေကကပိုင်းတိုက်တွေနှလုံးတိုက်တွေသခိုးတွေပို့ခေါ်ပြီးတော့သခိုးစစ်တပ်နဲ့တိတ်ခါမရှိတဲ့မင်းအောင်လိုင်ရဲ့ခိုင်းစီမှုနဲ့လူလူဆန္ဒထုတ်ပြောပွဲဆိုပြီးတော့လုပ်ပါအဲ့ဒီမှာစကားပြောတဲ့ကောင်တွေကြည့်လိုက်တော့တခိုးတွေဇော်ဖိုးကြီးတစ်တခိုးညီမ၃ယောက်ကိုတခါတည်းယူလာတာမဟုတ်ဘူးဆိုလာပြောနော်နောင်တော်လေးဆိုတဲ့ကောင်တောင်တခိုးမှာကပိုင်းတိုက်လို့လို့တခိုးလို့လို့ကောင်အဲတပည့်လူတွေပေါ့ဗျာနော်မပြောပါဘူးကြံ့ခိုင်ရေးလို့စစ်တပ်ထောက်ခံသူတို့ကြည့်လိုက်ရင်ကလန်နှလုံးတီတိုင်းငွေတို့ပေးစားတဲ့လူနော်ကပိုင်းတိုက်တခိုးရက်ွက်တွေမှာလူမိုက်လို့လို့လူရန်ကားလို့လို့ကောင်အဲ့လိုကောင်တွေကြီးပဲထားလိုက်ရမပြောတော့အဲ့တော့ MNDA ကိုဆန္ဒပြတယ်ဆန့်ကျင်တယ်ပေါ့အမျိုးပါသာသာသနာကိုဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့ပါပါလေးသူကတရုတ်ကနေပြီးတော့ဘယ်လိုခေါ်မလဲအကူညီပေးမှုကြောင့်ဗမာပြည်ကိုကျူးကျော်လာတယ်ဆိုတော့အချိုးမျိုးနဲ့လီလီဝါလိုခလေးအတွေးလေးနဲ့လုံပြရှာပါတယ်ဒါမှမပြည်သူလူထုကစစ်တပ်အကြောင်းဥမာခြေကအကုန်သိတယ်ဗဇတ်ဟလိုက်ဥပနခွေရှိတယ်ဆိုတာတန်းသိတယ်ပြည်သူလူထုဟာသူတို့ကိုအယူတွေလိုပဲတတ်မှတ်ထားပြီးတော့ထိုင်ကြည့်နေဒီတော့ဒါကိုပြောချင်တာဟာဘာကြောင့်လဲဆိုတော့လူမျိုးရေးဘာသာရေးလိုင်းအပြင်ကိုပြည်ပကကျူးကျော်ပါတယ်ဆိုတဲ့ဝါရမိုင်းတစ်ခုတွင်တွင်ကြဲကြဲဖြန့်ဒါတရုတ်ရဲ့တရုတ်ရင်ဝါကိုခြေစုံကန်လိုက်တဲ့လုပ်ရဲ့အဖြစ်တတ်မှတ်လို့ရတယ်တရုတ်ရဲ့မျက်မှန်တော်ရှာမှုကြောင့်မင်းအောင်လိုင်ကခွေပြေးပြရမယ်ဆိုတာကျွန်တော်ဒီနေရာကနေပေါ်ပိန်ထုတ်တယ်တရုတ်မျက်မှန်တော်ရှာတရုတ်ဟာလက်ရှိအခြေအထိ proxy war လို့အလုံးကတတ်မှတ်ပြီးတော့တော်တော်များများကျွန်တော်တို့အပါဝင်ပေါ့နော်တော်တော်များများကတရုတ်ရဲ့ခြေလမ်းတွေကိုဂရုတစိုက်စောင့်ကြည့်နေကြပါတယ်ဒါပေမဲ့တရုတ်မှာအညာရှိပါတယ်ဗျာအညာအကျိုးစီးပွားပါတရုတ်ကသူ့အကျိုးစီးပွားနဲ့ပတ်သက်လာရင်ဆက်ဆက်တိမခတ်ပါအဲ့တော့ဆီအိုစုနဲ့နမန်းတက်နေတဲ့တရုတ်ကိုကျွန်တော်တို့ကအညာကင်ပြီးတော်လိုက်ရတဲ့ဘလို့ရိုက်သွင်းလိုက်မလဲဘလို့ဆွဲခေါ်သွားမလဲသို့မဟုတ်အကျိုးစီးပွားအမြဲတမ်းကြည့်တဲ့တရုတ်ကို given date အကျိုးစီးပွားဆိုတဲ့အပေးယူပေးပြီးဖတ်စစ်တက်ကိုမောင်းထုတ်ခံရမယ်နီးနာပြူဟာပြည်ရည်တွေ policy တွေကိုတတ်ဆိုင်ရာတော်လိုင်းခေါင်းကင်ဖခင်ကြီးများလူကြီးမင်းများကစဉ်းစားဆောင်ရွက်ဖို့လိုတယ်လို့ကျွန်တော်တစ်ချက်ကလေးလက်ပြလိုက်နော်နောက်တစ်ခုကရခိုင်တက်တော်အာရခတက်တော်အေအေကဒီနေ့ကြေညာချက်ထုတ်မောင်းတော်နဲ့ဘူးတိတော်မှာစစ်တပ်ကဝေးပြူလာတဲ့အာစာတို့
ဘာလို့ဆိုတော့မွတ်စလင်အကြမ်းဖက်တွေမွတ်စလင်ဘာသာဝင်လူကောင်းတွေရှိပါတယ်ရိုဟင်ဂျာတွေလည်းရှိပါတယ်ဒီထဲမှာမှစစ်တပ်နဲ့ပေါင်းပြီးတော့အရကတ်တော်အေကိုလည်းတိုက်ဘူးသူအစ္စလမ်ဘာသာဝင်တွေကိုလည်းယံပြုတ်ရဲ့အခြားမိသူကိုမဆိုယံပြုတ်ဖို့အစစ်အစ်ရှိနေတဲ့အကြမ်းဖက်သမားအစ္စလမ်ဘာသာဝင်အမိခံအကြမ်းဖက်သမားအုပ်စုကိုပြင်းပြင်းထန်ထန်အရကတ်တော်ကတတိပေးလိုက်ပါတယ်ရခိုင်မှာလူမျိုးရေးဘာသာရေးထောင်ချောက်တွေတဲ့ကိုအားလုံးကတတိကြီးကြီးထားပြီးဆောင်ရွက်ကြလို့လူမျိုးရေးဘာသာရေးမိုင်းတိုက်ထောင်ချောက်ဆင်မှုတွေကိုလုံးဝခွင့်မပြုဘူးဆိုတဲ့ကြောင့်တိတိကြကြအာရကတတ်တော်ကရာဇတံပေးလိုက်ပါတယ်အဲ့ဒီမှာကိုလူတွေပေါ့ဗျာဟိုးတခါကဥအောင်ကျော်ဘိုးလူမျိုးတွေအပြောဆိုနေထိုင်ရေးရှင်ကျင်ဖို့တော်လည်းရေးစစ်ရေးနိုင်ငံရေးနိုင်ငံတကာအရေးဒေသတွင်းနိုင်ငံရေးအိမ်နီးချင်းနိုင်ငံအရေးပတ်ပေါင်းစုံထောက်ရှုပြီးတော့ပြောမယ်ဆိုလဲပြောလို့ရတယ်ဥအောင်ကျော်မိုးပြောရင်ဥအောင်ကျော်မိုးအနေနဲ့ပြောပါ NUG ဆိုတဲ့အမျိုးသားညီညွတ်ရေးအစိုးရရဲ့အာပေါ်မဖြစ်စေဘူး NUG အစိုးရမှမျိုးသားညီညွတ်ရေးအစိုးရမှမိတို့ရဲ့သက်ဆိုင်ရာဝန်ကြီးများကိုတိတိကျကျမူဝါဒချမှတ်ပြီးပြောရေးဆိုခွင့်နဲ့ပတ်သက်ရင်မူဝါဒနဲ့မညီရင်ပေါ့လို့ပဲစားမပြောကြဘူးထင်းထင်းကိုသိပါလေဆိုတဲ့အကြောင်းဒီအချိန်ဟာဆက်ဆက်တိမခံတဲ့တော်လိုင်းရဲ့အထွတ်ထိပ်ကာလဖြစ်နေပါဘူးစစ်မျက်နှာအသီးသီးမှာတော်လန်ထိုးစစ်တွေနဲ့ဖက်စစ်ထက်အလူအလဲဖယိုဖယဲခွေပြေးဝက်ပြေးပြေးနေရတဲ့အချိန်ဖြစ်ပါတယ်မကြခင်မှာအနောက်မြောက်တိုင်းစစ်ဌာနချုပ်နဲ့အလဲပိုင်းတိုင်းစစ်ဌာနချုပ်ကပြိုကြရင်ကြမကြရင်ထွက်ပြေးမပြေးရင်သေမသေးရင်အလံပြူထောင်လက်နဲ့ချမယ်အခြေအနေမျိုးကိုရင်ဆိုင်နေရတဲ့ဖက်စစ်တပ်ဟာလူမျိုးရေးဘာသာရေးကျူးကျော်စစ်နှီးပေါင်းစုံနဲ့ဝါဒဖြန့်ဖို့ရှိနေပါတယ်ဆိုတဲ့အကြောင်းလူကြီးမင်းများထံတတ်ရှို့သွေးခွဲဖို့ရှိနေပါတယ်ဆိုတဲ့အကြောင်းတတ်ဆိုင်ရာတော်လိုင်းတပ်ဖွဲ့များနဲ့တော်လိုင်းခေါင်းငိုင်ပုတ်ကူများထံစေတနာဖြင့်လူမြတ်ကျော်ကတဲ့စကားပြောရင်အမြင့်ကျယ်ကျယ်နှလုံးသားကြီးကြီးနဲ့နားလေတီးခံခွင့်လို့နိုင်ငံရေးတတိနိုင်ငံရေးအမျှော်မြင်နေတဲ့ geopolitics ဆိုတဲ့ပထဝီနိုင်ငံရေးတော်လည်းရေးဆိုင်ရာအတွေးခေါ်မူဝါဒနိုင်ငံရေးဆိုင်ရာကျင့်ဝတ်တွေးခေါ်မူဝါဒဒေတာရင်းနိုင်ငံရေးအခင်းချင်းအိန္ဒိယတိဆက်နေတဲ့နိုင်ငံရေးအချင်းချင်းအခင်းချင်းကမ္ဘာအင်အားကြီးနိုင်ငံတွေရဲ့အတန်အနည်းဆုံးတော့ရှိတယ်ကမ္ဘာအရာကြီးနိုင်ငံကြီးတခုပြည်တဲ့တရုတ်ရဲ့အညာဒါရီကိုကင်တွေကစားပြီးတော့နွေဦးဒေါ်လာရေးကိုပြည်သူတွေနဲ့အတူတသားတဲ့ချီတရင်ပြည်ဦးတွေကိုတိမ်ပြီးမန္တလေးကိုရနေပြည်တော်ကိုစစ်ချီရန်ကုန်ကိုပြည်တော်ဝင်မယ်လို့ပြောရင်ဒီညတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်โอเคဒါတော့ဆရာလေးမြေကျော်ရေဗီဒီယိုဖိုင်ဖြစ်ပါတယ်เนาะအဲ့တော့အားလုံးသိတိုင်းပဲဒီမန်လေးတော့မဟုတ်ပြင်ဦးလင်ကိုတိုက်ဖို့အားလုံးပြင်နေပါတော့မန်လေးဆိုရင်လည်းအနီအောင်ဆင့်ပါတော့ပြင်ဦးလင်ဆိုလည်းအခုအနီအောင်ဆင့်အနေထားမှာရှိရပါတော့ဘယ်ကိုတိုက်ပါလဲဆိုတာကတော့တိတိကျကျမထွက်ပေါ်သေးပေမဲ့လည်းဘယ်ဘေးတိုက်တိုက်ပါတော့တိတ်မဝေးတဲ့နေရာမှာဒီပြည်သူ့ကာကွယ်တပ်ဖွဲ့တွေရောက်ရှိနေဖြစ်ပါတယ်เนาะအဲ့တော့ဒီမန်လေးမှာနေတဲ့သူတွေပြင်ဦးလင်မှာနေတဲ့သူတွေလောလောဆယ်တိထားဖို့အခြေအနေဖြစ်ပါတယ်နော်တတိမှာဆိုလဲပြုံးနေမှာရှိတဲ့လူတွေကစစ်ဆောင်သွားပြီဆိုတဲ့သတင်းကိုလည်းကြားနေရမှာနော်ဒါပေမဲ့မန်လေးလိုမြို့ကြီးတွေမှာကျတော့အကုန်လုံးရှောင်ဖို့တော့လွယ်မယ်မထင်ဘူးနော်ဒါပေမဲ့လည်းစစ်သတင်းကိုမြင်နေနားဆွင့်ပြီးတော့ဒီကပ်ပေးချက်တွေကင်းလောက်ကြပါစေလို့ကျွန်တော်ညနေဆွတ်တောင်းပေးနေပြီလို့လည်းဒီလောက်ပါပဲနော်စာဆုံးကြည့်ပေးတာထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ